ပြည်သူနိုင်ငံတွေကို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 ပြည်သူနိုင်ငံတွေ
အသက်73နှစ်အရွယ်မှာတည်းကမိုနာကိုအကယ်ဒမီကိုရောက်လာခဲ့ပါတယ်။ပင်ကိုပါရီပါလာခဲ့တယ်လို့စူးစမ်းမှုအားကောင်းတဲ့အော်နရီဟာမိုနာကိုအသင်းကြီးနဲ့အတူ professional ဘောင်းသမားပွားကိုစတင်ခဲ့ပါတယ်။မိုနာကိုအသင်းမှာကစားနေတဲ့အော်နရီဟာအသက်22နှစ်အရွယ်မှာတည်းပြင်သစ်အသင်းနဲ့တူ1998ခုနှစ်ကကမ္ဘာဖလားကိုဆုခိုးနိုင်ခဲ့ပါတယ်။နောက်ထပ်နှစ်နှင်းငယ်ကြာမှာတော့မိုနာကိုအသင်းနဲ့တူခြေစွမ်းပြနေတဲ့အော်နရီကို CA ထိပ်သီးဂျူပီတာအသင်းကခေါ်ယူခဲ့ပါတယ်။ CDA မှာအခြေချဖို့ရုန်းကန်နေရတဲ့အော်နရီကိုမိုနာကိုအသင်းကလူငယ်အကယ်ဒမီမှာတွေ့ဆုံပူတဲ့ဆီယာဟောင်းအာဆင်ဝင်းကားကပြောင်းရွှေ့ဂျေယူရို17တန်းနဲ့အာဆင်နယ်အသင်းထံခေါ်ယူခဲ့ပါတယ်။ဒီပြောင်းရွှေ့ဟာဆိုရင်တော့အာဆင်နယ်အသင်းတော်သားမကဘဲနဲ့အော်နရီအတွက်ပါအချုပ်ကွေးတစ်ခုဖြစ်ခဲ့ပါတယ်။ငွေစရာဟောင်းအာဆင်ဝင်းကားနဲ့တခါပြန်လည်တွဲခွင့်ရတဲ့အချိန်မှာတော့တီယာရီအော်နရီတယောက်ဟိုက်ဘူရီကွင်းရဲ့ကောင်းငင်ရန်ထံမှာအစွမ်းကုန်လင်းလက်တောက်ပခွင့်ရရှိခဲ့ပါတယ်။အထောင်တိုက်စစ်မှုတစ်ဦးဖြစ်ကစားသမားဘွားကိုစတင်ခဲ့သလိုအောင်မြင်မှုတွေလည်းအထိုက်လျောက်ရရှိလာခဲ့တဲ့အော်နရီဟာနီးပြည်အာဆင်ဝင်းကားရဲ့လက်အောက်မှာဘဲတောင်မန်တိုက်စစ်မှုတစ်ဦးဖြစ်ကြောင်းလည်းအသုံးတော်ခံခဲ့ပါတယ်။သူရဲ့နေရာပြောင်းကစားတဲ့အဆုံးဖြတ်ချက်ဟာမှန်ကန်ခဲ့ပြီးတော့အသင်းအတွက်ပွဲပေါင်း254ပွဲကစားကစုစုပေါင်းအတွင်းကို228ကိုတွင်းယူနိုင်ခဲ့ပြီးတော့အသင်းရဲ့သမိုင်းတစ်လျှောက်ဂိုးအများဆုံးတွင်းထားသူဖြစ်မှတ်တမ်းတင်နိုင်ခဲ့ပါတယ်။ Honorary ရဲ့အသင်းဖော်ပြရက်ကသူရဲ့ဂိုးတွင်းယူတဲ့ပုံစံကရိုးရှင်းပါတယ်။သူဟာဘဲတောင်မန်တစ်လျှောက်ကနေပြီးတော့ဘောလုံးကိုဆွဲယူလာမယ်။ပြီးရင်တော့နောက်ခံအလူတွေကိုကြော်ဖြတ်ပြီးတော့မှ16ခိုက်စီးရဲ့ထိတ်ဆုံးနိုင်ရောက်ရင်ဂိုးသမိုင်းရဲ့ဘဲဘက်တောင်ပေါ်ကနေပြီးတော့မှဝေးဝိုက်ကန်သွင်းမယ်။ဒါဟာသူရဲ့ပုံစံပါပဲလို့ပြောကြားခဲ့ပါတယ်ဖီရက်ပြောသလိုပါပဲအဆိုပါဝေဝက်ကန်သွင်းမှုဟာဆိုရင်တော့ Honorary ရဲ့ကိုပိုင်ဟန်တစ်ခုဖြစ်ခဲ့ပြီးတော့နောက်ခံလူအများစုထက်လင်းမြန်စွာပြေးနိုင်တာကလည်းသူ့ရဲ့ကစားဟန်နဲ့ကိုက်ညီနေရပဲဖြစ်ပါတယ်ဒါပြင်အဲ့လိုမျိုးဝေဝက်ကန်သွင်းနိုင်တာဟာသူ့ခေတ်သူ့ခါမှာတော့အခြေခွင့်ကိုအကောင်းဆုံးအသုံးချနိုင်တဲ့ကစားသမားအဖြစ်သတ်မှတ်ခဲ့ခြင်းခံခဲ့ရတာလည်းဖြစ်ပါတယ် Honorary ဟာအသင်းပေါ်ဖီရက်ဘီယာယာဘာကန်ဆိုကံပဲလီမန်နိုနဲ့အတူအာဆင်နယ်အသင်းအတွက်2001-2002ရာသီမှာတရာသီလုံးရှုံးပွဲမရှိဆန်ကျင်တဲ့အတူပရီးမီးယားလိဂ်အရွှေဖလားကြီးကိုစုခူးပေးနိုင်ခဲ့ပါတယ်။ဒါပြင် FA ဖလား3ချိန်တိုင်တိုင်းစုခူးပေးခဲ့သလိုအသင်းရဲ့သမိုင်းတစ်လျှောက်မှာလည်းပထမဦးဆုံးအကြိမ်ဖြစ်2006ခုနှစ်မှာချန်ပီယံလိဂ်ဖိုင်နယ်ကိုပို့ဆောင်ပေးနိုင်ခဲ့ပါတယ်။ဒါပေမဲ့ကံမကောင်းစွာနဲ့ပဲဖိုင်နယ်မှာဘာစီလိုနာအသင်းကိုရှုံးနိမ့်သွားခဲ့ပြီးတော့ဖလားကင်မြောက်ခွင့်တော့မရခဲ့ပါဘူး။အသင်းရဲ့အောင်မြင်မှုတွေဒါမှမဟုတ် Honorary ဟာတဦးချင်းအောင်မြင်မှုတွေကိုလည်းရယူထားနိုင်ခဲ့ပါတယ်။အာဆင်နယ်အသင်းအတွက် hat-trick 8ချိန်အထိသွင်းယူပေးခဲ့သလို Premier League ဂိုးသင်းဘယင်စုကိုလည်း4ချိန်တိုင်တိုင်ရရှိခဲ့မှုပါတယ်။ဒါပြင် Premier League သမိုင်းတစ်လျှောက်မှာလည်း2003ခုနှစ်ကနေ2006ခုနှစ်အထိ3ချိန်ဆက်တိုက်ရွှေဘက်နက်စုကိုရယူနိုင်ခဲ့သူဖြစ်မှတ်တမ်းတင်ထားနိုင်တာဖြစ်ပါတယ်။Honorary ဟာပြည်သစ်နိုင်ငံအတွက်လည်း52ဂိုးသွင်းယူပေးနိုင်ပြီးတော့ဂိုးအများဆုံးသွင်းယူထားသူအဖြစ်ရည်တည်နေပါတယ်။ကျောင်းနံပါတ်14ကိုဝစ်စင်ကစားခဲ့တဲ့ Honorary ကိုအာဆင်နယ်ပရိသတ်တွေကတော့ The King လို့အချစ်စနိုးခေါ်ဆိုခဲ့ကြပါတယ်။အသင်းရဲ့အမကင်ကစားသမားတွေအနားယူသွားတဲ့နောက်မှာတော့ Honorary ဟာအသင်းကောင်းဆောင်ဖြစ်ဆက်လက်တာဝန်ယူခဲ့ပြီးတော့ Fabregas, Mbappé, အစရှိရဲ့လူဝင်ကစားသမားတွေနဲ့တွဲဖက်ပြီး Gunners ကိုအကောင်းဆုံးဦးဆောင်မှုပေးနိုင်ခဲ့ပါတယ်။ကိုယ်သွင်းယူပြီးတဲ့အခါတိုင်းမှာလေဒူးထောက် slide ထိုးပြီးတော့အမွဲခံတက်တာဟာသူ့ရဲ့ပုံရိပ်တစ်ခုဖြစ်ခဲ့ရပါတယ်။ပြင်သစ်တာဟာအာဆင်နယ်မှာ၈နှစ်ကြာကစားခဲ့ပြီးတော့အသင်းရဲ့ဂန်နဝင်ကစားသမားအဖြစ်သတ်မှတ်ခံခဲ့ရပါတယ်။ဒါပေမဲ့အဲ့ဒီအချိန်ကအာဆင်နယ်အသင်းဟာအသက်30ကျော်ကစားသမားတွေကိုတတ်တမ်းမတိုးတဲ့အဆင်လာရှိနေခဲ့ပြီးတော့ Honorary တယောက်လည်းသူ့ရဲ့နောင်တော်တွေအတိုင်းပဲလန်ဒန်မြေကိုစွန့်ခွာပြီးဘာစီလိုနာအသင်းကိုပြောင်းရွှေ့ခဲ့ပါတယ်။နောက်တဲ့အနှစ်နည်းငယ်ကြာတဲ့အခါမှာတော့ Honorary ဟာအာဆင်နယ်အသင်းစီကိုနယူးယောက်ရက်ဘူးအသင်းကနေတစ်ဆင့်အငားပြောင်းရွှေ့ပြီး၄ပွဲကစားပေးပြီးတကူသွင်းယူပေးနိုင်ခဲ့ပါတယ်။အဲ့လိုကစားပေးခဲ့တာကပဲသူ့ကိုလွမ်းနေတဲ့ဂန်နာတွေကိုအလွမ်းပြေစရာတခုဖန်တီးခဲ့တာပဲဖြစ်ပါတယ်။အမြောက်တပ်သားတို့ရဲ့ကောင်းငင်ရံမှာတောက်ပနေတဲ့ဂျဲဝင်းကိုအာဆင်နယ်ကသူတို့ရဲ့အမ်ရစ်ကွင်းကြီးရှိမှာပုံတူရုပ်တုထုတ်လုပ်ပြီးဂုဏ်ပြုပေးထားပါတယ်။ဘောလုံးလောကကနေအနားယူသွားခဲ့ပြီးဆိုပေမဲ့လေသူ့ကိုတော့တကင်းလို့ခေါ်ဆိုကြတဲ့ဂန်နာပြည်သက်တွေကတော့အမြဲတမ်းသတိရနေမယ်ဆိုတာကတော့အသေးချာပါပဲ။ဟုတ်ကဲ့ပါကျမတို့ရဲ့အခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားထောင်ကြည့်နေဆိုရင်တော့ဘောမြင့်မာ channel ကနေပြီးတော့အမြဲတမ်းတက်ဆက်ပေးတော့မှာဖြစ်ပါတယ်။